ဒါတို့သမီးတို့ပြင်လာပါဦးဒီနေ့ပြောပြမယ့်ပုံမြင်လေးကတော့ရေမြင်းနဲ့မီးနဲ့မိတ်ဆွေဖွဲ့ကြတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီပုံမြင်လေးကတော့အကာနာရိုးရပုံမြင်လေးတစ်ပုဒ်ဖြစ်ပါတယ်ပေါ့နော်သိချာနားထောင်နော်ဟိုးရှိတော့ရေမြင်းမှာအရန်ကိုလှပတယ်အမွှေးကြီးရှိတယ်အခုဒါတို့သမီးတို့မြင်နေရလို့ပြောင်ကြောကြီးမဟုတ်ဘူးသူ့မှာဟိုခွေးတွေလေခွေးတွေကြောင်နေလို့မျိုးသူ့မှာအမွှေးပွားပွားတွေအရန်လာတဲ့အမွှေးတွေရှိတယ်တဲ့အဲ့ဒီအမွှေးတွေကအရန်ကိုရှည်ပြီးတော့အရန်ကိုနူးနူးညံ့ညံ့ရှိတယ်ပေါ့နော်ပြီးတော့အဲ့ဒီရေမြင်းရတယ်သူ့ရဲ့ဒီလိုအမွှေးလှလှလေးတွေအတွက်သူကအရန်ကိုဂုဏ်ယူတယ်တဲ့သူကတနေ့မြစ်ထဲမှာသွားပြီးသွားတောက်လိုက်ပြီးတော့အဲ့မြစ်ရဲ့ရှည်ပြင်ပေါ်မှာပေါ်နေတဲ့သူ့ရဲ့ပုံရိပ်ကိုကြည့်ပြီးတော့သူအမြဲတမ်းဂုဏ်ယူနေလေဂုဏ်ယူနေထားရှိတယ်ပေါ့ကွယ်သူကအမြဲတမ်းသူ့ရဲ့အမွှေးကိုတောက်ပြောင်ဖြစ်နေအောင်လို့သူကအရန်ကြီးစိုက်တယ်တဲ့သူ့မှာတငယ်ချင်းလေးတယောက်ရှိတယ်အဲ့တငယ်ချင်းကဘယ်သူလဲဆိုတော့ကြွက်ကလေးပေါ့နော်သူ့မှာကြွက်ကလေးတငယ်ချင်းလေးတစ်ကောင်ရှိတယ်ပေါ့နော်သူကြွက်ကလေးလည်းသူအမြဲတမ်းမေးတယ်ငါ့ရဲ့အမွှေးတွေကတတိဆန်တွေအားလုံးထဲမှာအထူဆုံးအလှဆုံးမဟုတ်ဘူးလားဆိုကြွက်ကလေးကလည်းသူ့ရဲ့တငယ်ချင်းဆိုတော့ဒါပေါ့တေချာတာပေါ့တငယ်ချင်းဆိုပြီးအမြဲတမ်းကြွက်ကပြန်ဖြေလေးရှိတယ်ရေမြင်းရတယ်အဲ့ကြွက်ကလေးပေါ်မှာသူ့ရဲ့တငယ်ချင်းဆိုတော့သူကအကောင်းဆုံးဆက်ဆံလေးရှိတယ်ပေါ့ကွယ်အဲ့ဒီချိန်တော့ရေမြင်းတွေကသူကကုန်းပေါ်မှာပဲနေသေးတယ်အခုလိုမျိုးရေထဲမှာမနေသေးဘူးပြီးတော့သူ့ရဲ့အိမ်ကလည်းမြက်တွေနဲ့ပြုတ်လုပ်ထားတယ်ပေါ့နော်အိမ်ကလည်းအကြီးပဲအဲဆိုရေမြင်းကလည်းအကြီးဟိုဒီလိုနဲ့ပဲကြွက်နဲ့ရေမြင်းနဲ့တငယ်ချင်းပေါ်ကနေတူတူနေလာကြပြီးတော့တရက်ကြတော့ကြွက်ကလေးကရေမြင်းစီကိုအလဲလာရောပြီးတော့သူတို့ညောင်အိမ်ထဲမှာဆော့ကြတာပေါ့ကွယ်ပုံမှန်ဆိုလို့ရှိရင်တော့ရေမြင်းကြီးကသူကကြွက်ကလေးနဲ့ကစားတဲ့အချိန်မှာသူကအရန်ကြီးယူဆိုင်တယ်ဘာဖြစ်လို့လဲဆိုတော့သူကအကြီးလေကြွက်လေးဆိုတာတိတိလေးကိုဒါပေမဲ့တနေ့ကြတော့စော့နေနေရေမင်းကချော်လဲပြီးတော့ကြွက်ကလေးအမီးပေါ်သွားမတော်တဆတက်နေမိသွားကြွက်ကလေးကတော့နာဝတာပေါ့ကွာနာဝပြီးတော့ခမရ6ကြီးကိုသတိထားမှပေါ့ဗျာဆိုပြီးသူပြောရောရေမင်းကလည်းစင်ကောင်းမောက်ကွာငါတောင်းပန်ပါတယ်ငါမင်းအမီးပေါ်တက်မင်းကရည်ရွယ်ပြီးတော့နင်းတာမဟုတ်ဘူးငါ့ကိုတော့စိတ်မဆိုးပါနဲ့တငယ်ချင်းရဲ့ဆိုပြီးတောင်းပန်နေဒါပေမဲ့ကြွက်ကမရဘူးသူကရေမင်းကြီးကသူ့ကိုတမင်တကာတက်နေတယ်လို့သူကထင်းနေတာထင်းပြီးတော့သူကရေမင်းကိုစိတ်တူသွားတာစိတ်ကောက်သွားတာပေါ့ကွယ်ဒီလိုနဲ့ပဲနောက်ထပ်ရက်အနှဲငယ်ကြာတော့ကြွက်ကလေးကရေမင်းကြီးကိုပြောတယ်ဒီမဲ့ရေမင်းကြီးခမရကျွန်တော်ရဲ့မိတ်ဆွေဖြစ်တဲ့မီးကိုသိရမလားခမရမီးကိုတွေ့ဘူးလားဆိုတော့ရေမင်းကြီးကသိတယ်တဲ့ငါသူ့တွေ့ဘူးတယ်ပေါ့နော်ဒါပေမဲ့သူနဲ့တော့ငါမရင်းနှီးဘူးကွာအေးအဲ့တော့ကြွက်ကလေးကဟုတ်ပြီကျွန်တော်ကတော့မီးနဲ့ခင်တယ်ခင်ဗျားမီးနဲ့မခင်ချင်းဘူးလားဆိုကြွက်ကလေးကမီးတယ်အဲ့တော့ရေမင်းကြီးကလည်းအိုးဝေါခင်နေတာပေါ့မီးကပမာနေရလဲဆိုတော့အဲ့နဲ့ကြွက်ကရေမင်းကြီးကိုမီးရဲ့အိမ်ကိုသွားရလမ်းကိုသွားညွှန်ပြလိုက်တယ်အဲ့နဲ့ရေမင်းကြီးကလည်းသွားမီးနဲ့သွားတငယ်ချင်းဖြစ်ချင်တာ哦တငယ်ချင်းဖြစ်ချင်တော့အဲ့ကြွက်ကလေးလမ်းညွှန်လိုက်တဲ့လမ်းကြောင်းလေးအတိုင်းပဲသွားတဖြည်းဖြည်းချင်းသွားလမ်းလျှောက်လာသူကမီးရဲ့အိမ်ကိုအလဲသွားမယ်ဆိုပြီးတော့အဲ့နဲ့မီးနေတဲ့အိမ်နားကိုရေမင်းရောက်တဲ့အချိန်မှာအဲ့ဒီမီးရဲ့တောက်ပမှုတွေကိုမြင်ရတာပေါ့နော်ပြီးတော့အဲ့ဒီမီးတောက်မီးလျံနေထွက်နေတဲ့အပူငွေ့ကိုလည်းသူကခံစားရတယ်အဲ့ကြောင့်သူကမီးရဲ့အိမ်ထဲကိုတော့မဝင်မဲနဲ့သူကမလန့်မကန့်ရပဲသူကနေတယ်ပေါ့နော်နေပြီးတော့မှသူကပြို့မိတ်ဆွေကြီးမီးရေဆိုပြီးရေမင်းအော်ခေါ်တော့မီးကထွက်လာတာပေါ့နော်ထွက်ပြီးတော့ပြောဘာကိစ္စလဲဆိုတော့ကျွန်တော်ကတော့ခမည်းနဲ့မိတ်ဆွေဖြစ်ချင်လို့လာတာပေါ့နော်အဲ့တော့ကျွန်တော်ခမည်းကိုကျွန်တော်အိမ်ကိုညစာစားဖို့အတွက်အလဲခေါ်ချင်ပါတယ်ဆိုပြီးတော့ပြောတော့မီးရတယ်ခမည်းကဘာကြောင့်ခမည်းအိမ်ကိုလာစေချင်တာလဲပြီးတော့ခမည်းနဲ့ကျွန်တော်နဲ့အခုမှမိတ်ဆွေဖြစ်တာခမည်းရဲ့အိမ်ကမြက်တွေနဲ့စောက်ထားတာမလားခမည်းကျွန်တော်အဲ့အိမ်ကိုလာစေချင်နေမယ်လို့မထင်ဘူးခမည်းအိမ်တွေကိုကျွန်တော်ဝင်မလာခင်မှာပဲတခြားတတိဆန်တွေထွက်ပြေးကြမှာပဲကျွန်တော်အရင်တော့ငှက်တီစီကိုလဲသွားတော့လည်းသူတို့ကထွက်ပြေးတယ်မွေတွေလူတွေချင်းသေးနာတောင်မှာပဲသူတို့နားကိုကျွန်တော်ချင်းကပ်လာမယ်ဆိုလို့ရှိရင်ထွက်ပြေးကြတာအဲဒါကြောင့်ကျွန်တော်ဗန်မိတ်ဆွေစီကိုမှကျွန်တော်အလဲမသွားတော့ဘူးအလဲမသွားပြီတော်တော်ကြာပြီပေါ့နော်ဆိုပြီးတော့ပြောတယ်ဒါပေမဲ့ရေမင်းညာသွားဆွဲမလျှော်ရတယ်ကိုမီးရေကျွန်တော်တော့မပြေးဘူးကျွန်တော်ခမရအောင်မကြောက်ပါဘူးအဲ့တော့ခမရကျွန်တော်စီအလဲလာကိုလာပါကျွန်တော်ခမရအောင်ညစာကြွေးကျင်လို့ပါပေါ့နော်ဆိုတော့ကဲကောင်းပြီ
အဲ့ဆိုလေလာခဲ့ပါမယ်ဆိုပြီးတော့မီးကဂတိပေးလိုက်တယ်ဘယ်တော့လာခဲ့ရမလဲပေါ့နော်ဆိုတော့ကဲမနေ့ပြန်ဆိုတော့မကောင်းလားဆိုပြီးတော့ရေမင်းကြီးကပြောတယ်တဲ့ကျွန်တော်ခမရအတွက်စားကောင်းတောက်ဖွယ်ပြင်ဆင်ထားမယ်ကျွန်တော်တို့ပြီးလို့ရှိရင်ဂိမ်းလေးလည်းအတူတူဆော့ကြမယ်ပေါ့နော်ဆိုတော့အဲ့နဲ့โอเคကောင်းပြီကျွန်တော်မနေ့ပြန်ညနေလာခဲ့မယ်ဆိုပြီးတော့ကိုမီးကပြန်ဖြေတယ်အဲ့နဲ့ရေမင်းကြီးကလည်းပြန်လာလိုက်ရောသူကလမ်းမှာသူအရန်နေစိတ်တွေလှုပ်ရှားတယ်ပြီးတော့သူအိမ်ကိုသူကမင်းဒီရေမင်းကြီးကသူ့အိမ်ကိုမီးအလဲလာလို့ရှိရင်အဆင်ပြေအောင်လို့ဆိုပြီးတော့သူကပြင်ဆင်မယ်ပေါ့နော်အဲ့လိုဆုံးဖြတ်တာအဲ့ညလည်းသူကောင်းကောင်းတော့အိတ်မပြောဘူးတဲ့နောက်နေ့မှာမနေ့မိုးလင်းလင်းနေတာတခါသူကအဲ့ဒီမီးရဲ့အိမ်ကိုထပ်သွားပြီးတော့ညနေကျရင်လာဖို့တော့ထပ်ပြီးတော့တေးသေးချာချာသွားဖိတ်တယ်တဲ့ကိုမီးကလည်းဟုတ်ပါပြီကောင်းပါပြီကျွန်တော်ညနေကျရင်လာခဲ့ပါမယ်မမေ့ပါဘူးဆိုပြီးတော့ဂတိပေးတယ်တဲ့အဲ့နဲ့ရေမင်းကြီးကလည်းအိမ်ကိုပြန်လာပြီးတော့တခါသူညစာလေးပြင်းအိမ်ကိုလည်းတန်ရှင်းတွေလုပ်ပေါ့နော်သူအားလုံးစင်နေဖြစ်အောင်လုပ်ထားတယ်တဲ့အဲ့နဲ့ညနေနေဝင်သွားရောနေဝင်သွားတဲ့အချိန်ရောက်တော့ရေမင်းကြီးကအိမ်ပြင်ဘက်ကနေပြီးတော့ထူးဆန်းတဲ့အတန်ကြီးကြောင်းအဲ့နဲ့သူကဘာလဲဆိုပြီးတော့သူအင်းရှိတကားကြီးကိုဖွင့်ပြီးတော့အပြင်ကိုကြည့်လိုက်တာပေါ့နော်ကြည့်လိုက်တဲ့အချိန်မှာသူ့အိမ်သားမှာရှိတဲ့တစ်ပင်ပေါ်ငှက်တွေအကုန်လုံးကလည်းကြောက်လန့်နေကြအော်ပြီးတော့ပြန်တန်းသွားကြတယ်ပြီးတော့အဲ့ရေမင်းကြီးရဲ့တငယ်ချင်းအိမ်နီးနားချင်းတွေကလည်းထွက်ပြေးကြမြန်နိုင်သမျှမြန်ထွက်ပြေးနေကြပါတော့ဒါပေမဲ့ရေမင်းကြီးကတော့သူ့ရဲ့မိတ်ဆွေကိုမီညစာလာစားမအောင်သူကတိတ်တိတ်စစ်စစ်ပဲစောင့်မြုံနေပါတော့ဒီလိုနဲ့တိတ်မကြခင်မှာရေမင်းကြီးကတောက်ပတဲ့အနီရောက်အလင်းတန်းတစ်ခုသူ့စီကိုဖြည်းဖြည်းချင်းကပ်လာတော့သူကတွေးလိုက်တယ်ဒါပေမဲ့သူကမလှုပ်ရှားသေးဘူးဒါပေမဲ့တဖြည်းဖြည်းသူကပူတစ်ထက်ပူလာပြန်အဲ့ဒါနဲ့လည်းသူကအိမ်တကားပေါ်မှာပဲရက်နေသေးတယ်နောက်ဆုံးမှာတော့သူ့ခန္ဓာကိုယ်ကအငွေးတွေပါမီးတွေကိုပြီးလောင်ကုန်တော့အဲ့လိုပဲအဲ့ရေမင်းကြီးရဲ့မျက်အိမ်ကြီးလေမီးလောင်အောင်အဲ့တော့မှကိုရေမင်းကြီးကကြောက်လန့်ပြီးတော့မြစ်ထဲကိုဆင်းပြေးတာပေါ့ကွယ်ပြီးတော့သူ့ကိုယ်လုံးအဲ့ထဲကရေထဲမှာစိန်ထားလိုက်တာပေါ့နော်ဒါပေမဲ့လည်းမကြခင်အချိန်တွင်းမှာပဲရေမင်းကြီးရဲ့အိမ်တစ်ခုလုံးကပြာပုံကြီးဖြစ်သွားတယ်တဲ့ပြီးတော့ရေမင်းကလည်းကုန်းပေါ်မှာနေလို့မရတော့ဘာလို့ဆိုသူ့မှာအမွှေးလည်းမရှိတော့ဘူးလေအဲ့အချိန်ကစပြီးတော့ရေမင်းကြီးကသူရေထဲမှာပဲနေရတော့တယ်လေကွယ်ကဲဦးဒီနေ့ပြပြမယ်ပုံမြင်နေရအောင်ဒီလောက်ပါပဲသမီးတို့လည်းအေးကြတော့နော် good night ပါ